အဲ့တော့ဒီခါတော့ implicit differentiate သင်ခန်းစာလေးဆက်ပြီးတော့လေ့လာကြည့်အောင်ပထမဆုံးနံပါတ်1 y equal to a square plus 2x plus 3 ကိုကျွန်တော်တို့ရှင်းကြည့်အောင်ဒါဆိုရင်နှစ်ဖက်လုံးကို differentiate မယ်ဆိုလို့ရှိရင် delta y ဒီဘက်ကိုရှင်းမယ်ဆိုလို့ရှိရင်တော့ 2x dx plus 2x ကိုရှင်းမယ်ဆိုရင်တော့ 2dx ရပါလိမ့်မယ်အဲ့တော့ dy မှာ dx ဆိုတာက 2x plus 2ရပါလိမ့်မယ်ဒါပါပဲနောက်တစ်ပုဒ်စာတစ်ခုကျွန်တော်တို့တွက်ကြည့်အောင်နောက်တစ်ပုဒ်စာနံပါတ်2က a square plus y square က100ဆိုပါစို့100ဆိုလို့ရှိရင်ဒါတို့သူ့ရဲ့ dy - dx ကိုရှာကြည့်အောင်เนาะသူရဲ့ derivative ကိုရှာကြည့်မယ်အဲ့တော့ဒါဆိုရင်တော့ a square y square ဆိုနှစ်ဖက်လုံးကိုရှေ့လိုက်ရင်ဒီဘက်ကတော့ constant ကိုရှေ့မှာဆိုတော့0ပဲရမှာ a square နဲ့ plus y square ကိုရှေ့ကြတာပေါ့ derivative of a square plus y square ပေါ့နော်အဲကျွန်တော် a square ကိုအရင်ဆုံးရှေ့ကြည့်အောင် a square ကိုရှေ့ရင် 2x delta x ရပါမယ် y square ကိုရှေ့မယ်ဆိုရင်တော့ 2y အားပြီးလို့ရှိရင် delta y ရပါလိမ့်မယ် 2y delta y က minus 2x dx ဖြစ်မယ်အဲ့တော့ dy - dx ဆိုတာက minus x by y ဖြစ်မှာပေါ့အဲ့တော့ဒါကိုကျွန်တော်တို့ extend နဲ့ရှာလို့ရပါသေးတယ် extend နဲ့ရှာခြင်းနဲ့ဆိုရင်တော့ y square က100 minus a square so y is equal to plus or minus square root of 100 minus a square ဖြစ်မယ်ဆိုရင်ဒါကိုအပေါ်မှာအစားထိုးလိုက်မယ်ဆိုလို့ရှိရင် minus x by plus or minus 100 minus a square ဖြစ်မှာပေါ့နော် okay အဲ့တော့နောက်ထပ်ပုံစံတစ်ပုဒ်ထပ်ပြီးတော့တွက်ကြည့်အောင်y cube minus xy square plus cos xy equal to 2ဖြစ်ပါတယ်ထုံးစံတိုင်းပဲကျွန်တော်တို့ dy dx ပေါ့နော်ရှာပေးရမယ်အဲ့တော့ပထမဆုံး y cube ကိုရှေ့ရအောင် y cube ကိုရှေ့မယ်ဆိုလို့ရှိရင်3y square d y ရပါလိမ့်မယ် 3y square dy ပြီးတော့ xy square ကိုရှေ့မယ် xy square ကိုရှေ့မယ်ဆိုလို့ရှိရင်သူ့ကိုရလာမယ့်ကောင်ကကျွန်တော်တို့အပြာလေးနဲ့ရေးလိုက်မယ် xy square ကိုရှေ့ပြီးဒီထဲမှာရေးမယ်အဲ့တော့ပထမဆုံး x ကိုရှေ့တဲ့ခါကျရင်1ပဲရပါမယ်ပြီးရင် 1y square dx ရမှာပေါ့ပထမဆုံး x ကိုရှေ့ပြီးတော့ y နဲ့မြောက်တာပါနောက်ပြီးလို့ရှိရင် y ကိုရှေ့ပြီးတော့ x နဲ့ကျွန်တော်တို့မြောက်မှာ y ကိုရှေ့မယ်ဆိုရင်တော့ 2y dy ရပြီးတော့ x ကိုပြန်ရေးမယ်ဟုတ်ပြီဒါ product rule ကိုရေးပြီးသွားပြီပြီးလို့ရှိရင် cos xy ကိုရှေ့မယ် cos xy ကတော့ plus အဲ့တော့ cos xy ကိုရှေ့တဲ့ခါကျရင် inner နဲ့ outer ရှိနေတယ်ဒီမှာ outer function မှာဒါ inner function မှာအဲ့တော့ outer ရှေ့အမြောက် inner ရှေ့ပေါ့နော် outer ရှေ့အမြောက် inner ရှေ့ဆိုတော့ outer ကိုရှေ့လိုက်လို့ရှိရင် cos ကိုရှေ့ရင်ဘယ်လောက်ရမလဲဆိုတော့ minus sin ရပါလိမ့်မယ်ပြန်ရေးမယ် minus sin xy ပေါ့ outer ရှေ့အမြောက် inner ရှေ့ဆိုတော့အမြောက် inner ရှေ့ကိုတော့ရှေ့မယ်အဲ့တော့ inner ရှေ့ကိုတော့မရှိသေးဘဲနဲ့ xy ပဲကျွန်တော်ရေးထားအောင်เนาะရှုပ်သွားမှာဆိုတော့ဟုတ်ပြီ equal to 0ပေါ့เนาะအဲ့တော့ဒီဘက်မှာရတဲ့လောက်လေးတွေရှင်းမယ်ဒီဘက်မှာရတဲ့လောက်ရှင်းမယ်ဆိုလို့ရှိရင် 3y square dy သူ့ကိုဖြီချရမယ် minus y square dx minus 2y dy x ကဲပြီးဒီဘက်ချမ်းကိုရှေ့တဲ့ခါကျရင်minus sin
hy မဲ့ထားလိုက်အောင်ဒီဘက်မှာရှိပြီဒီဘက်မှာရှိပြီဆိုအရင်ဆုံး h ကိုရှိပြီ h ကိုရှိတော့ dh ပဲရမှာပေါ့နော်ပြီးတော့ y နဲ့မြောက်မယ်ဆိုတော့ y dx ပေါ့ပြီးလို့ရှိရင် y ကိုရှိမယ် y ကိုရှိရင်တော့ dy ပဲရမယ်အဲ့တော့ dy x ပေါ့ okay ပြီးလို့ရှိရင်မြောက်လိုက်မယ်ဆိုလို့ရှိရင်တော့ဘာရမလဲဆိုတော့ခါကျတော့ y dx ရဲ့sin hy hy နော် minus ကိုအပြင်ထုတ်ထားလိုက်မယ် plus h dy sin hy equal to 0အဲ့တော့အကုန်လုံးကိုပေါင်းပြီးတော့တို့ဖြန့်ချလိုက်တော့မယ်ဖြန့်ချလို့ရသွားပြီအဲ့တော့ဒီကောင် minus ဆိုတော့ဒီကောင်လည်း minus ပဲဖြစ်ပါလိမ့်မယ်နော် minus ပဲဖြစ်လိမ့်မယ်အဲ့တော့ h တက် y တက်ခွဲပြီးတော့ရေးကြည့်အောင်အဲ့တော့ dy ပေါ့နော်အဲ့တော့တို့ပထမအဆုံး 3y square dy minus 2y dyx plus x dy sin xy equal to ကျန်တာကို equation ရဲ့ဟိုဘက်တစ်ချမ်းကိုပို့မယ်ကောင်တွေကဒီကောင်ရဲ့ပေါ့နော်အဲ့တော့ဒီဘက်က minus ကိုဟိုဘက်ပို့တော့ plus ဖြစ်ပါလိမ့်မယ်အဲ့တော့ y square dx plus y dx sin xy နော်အဲ့ဒါဆိုရှင်းသွားပြီဒီမှာရှိတဲ့ကျွန်တော်တို့ dy နေဘုံထုတ်မယ်ဒီမှာရှိတဲ့ dx တွေကိုဘုံထုတ်မယ်ဘုံထုတ်လိုက်လို့ရှိရင်အခု dy 3y square minus 2yx plus 8 sin xy equal to dx y square plus y sin x y မို့အဲ့တော့ရပြီအဖြေ dy minus dx ကဘယ်လောက်ရမလဲဆိုတော့ y square plus y sin xy sorry ဒီမှာ xy မှာလေ xy by 3y square minus 2yx plus 8 sin x y မဲ့ဖြစ်ပါတယ် y square plus y sin xy 3y square minus 2xy plus 8 sin xy မှန်ပါတယ်เนาะ okay ပါ implicit differentiate ကတော့ဒီလောက်ပါပဲမိတ်ဆွေတို့ဆက်ပြီးလေ့လာနိုင်ပါတယ်ကျေးဇူးတင်ပါတယ်